ကိုယ်ကတော့ညီမသားမှုလေးတွေဆိုပို့ပြီးကောင်းတယ်လို့ခံစားရတော့ဘာလို့ညီမသားသည်တွေဆိုပြီးဆိုရင်အကုန်လုံးအဲ့လိုက်တယ်အဲ့လှုပ်လှုပ်သွားတကယ်ပဲညီမသားဆိုတော့မလို့ပြနေတယ်ပြလိုက်ဝဲသွားတာဒီညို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 ဘယ်စုံစီအောင်တန်းတောင်းနေနေတော့သူငါမသွားတော့ရမ်းမိတက်လိုက်ရင်ထားငါမသွားတော့ဟုတ်တယ်လားပိုင်ရှင်တက်လိုက်နွားသွားတယ်ရမ်းမိတက်လိုက်နွားရောက်တယ်ဘာဝါရင်လာပြီတော့မေးချင်တော့တယ်
Niño, pues un día un tanto, un niño auto. Eso. Tano, ore, la lungo. Ay, yo me voy a la villa. Pero una. Tano, te chensalo, crea, si hace más, yo no me voy a la villa, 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 yo no me voy a ประมาณว่าดีหลูမျိုးนี่ลุบพัวรอจันซีนี่ดาတော့จาပြီဗောเนาะဒါပေမဲ့သူကလည်းသူ့လည်းပြောတယ်မြန်မာ အဲ့မှာအဆင်မပြေဘူးကောနော်မပြေတာနဲ့ကမထူးသွားဆိုပြီးအဲ့ဒါကဒါနဲ့ပဲမက်ဒလင်မူးပေါ့တီးပြီးတော့အဲ့ဒါမျိုးလေးဖြစ်သွားတာပေါ့ แล้วก็ปูပြီးတော့ခြင်းอ่ะဟိုအားလုံးဟုတ်ကန်ဆက်ဝိုင်းခြင်းอ่ะပူပြီးတော့ဟိုပတ်ဝိုင်းဟုတ်တယ်သူကအဲ့လိုမြန်မာသားမှုလေးတွေဆိုပို့ပြီးကောင်းတယ်လို့ခံစားရတာပေါ့နော်ဒါပေမဲ့သူကကြိုက်နေတာကအဲ့ထရက်တွေကိုကြိုက်တာအဲ့ထရက်တွေဆိုပြီးဆိုရင်ဟာမဟုတ်ဘူးမင်းအဲ့ဒါတွေမဟုတ်ဘူးတည်တယ်မလားမင်းနဲ့လိုက်နေတာတခုမင်းလုံးနေတာတခုအဲ့ဒါပေမဲ့တခုရှိတာအခုဒီထရက်နဲ
တို့မှာဆိုရင်ဒါအာဆရာဆရာဇနီးဆိုရင်လေကျွန်တော်မြန်မာတန်လေးတွေရှိတယ်ဗျာမြန်မာတန်ဆိုတော့တကယ်ဒီမြန်မာတန်ဆက်ဆံလေးတွေမွန်နုဆက်ဆံလေးတွေလို့အာ guide လုပ်ပေးတာတွေရှိတယ်အဲ့ဒါတွေလုပ်ပေးပြီးဆိုရင်အကုန်လုံးကြိုက်နေတာဗျာလေမြန်မာတန်သစ်သစ်တွေဆိုပြီးဆိုရင်အကုန်လုံးအာလိုက်တယ်အာလုပ်ဆိုတာတကယ်ပဲမြန်မာတန်ဆိုတော့မလို့ပြင်းနေပြလိုက်ဝယ်သွားတာအာအကျန်းလုတ်ပေးတာလေကိုကခိုင်းဆိုပေးလိုက်အဲ့ဒါကိုလိုက်တော့မြန်မာတန်ဆိုသဘောကျနေကြတာအခုဆိုရင်လေဒီတချင်းမှဆိုရင်အဲ့မြန်မာတန်လေးဆိုရတာလေကိုသူတို့သဘောကျကြတာပေါ့နည်းနည်းလေးစမ်းနေတယ်ပေါ့နော်အဲ့အဲ့လိုမျိုးလေးသဘောကျတာရှိတယ်အဲ့လိုဆိုတော့ပြောင်းလိုက်တော့ကောင်းမလားအဒီရှင်းနဲ့ပတ်သက်ကျွန်တော်ကိုထောက်ပြောမရေးခင်နဲ့ကိုထောက်ကအရန်ခတ်တယ်နော်ဘာကျိုးတွေရောလို့ကျွန်တော်ရေးရတော့ကျွန်တော်အဲ့လိုဟို challenge တစ်ခုဖြစ်တယ်လို့ကျွန်တော်အချိန်တော့ပေးလို့ကျွန်တော်ကွာရောက်တော့ကျွန်တော်ရေးမယ်တချင်းကတော့ကျွန်တော်ပိုက်ရင်စောင့်နေတယ်တော်တော်ကြာသွားပြီကိုလည်းဒါပေမဲ့ရောက်တယ်ရမ်းမိပိုက်လည်းရောက်တယ်နော်လောကတောင်းပို့လိုက်တက်တော့မှာအခုကကျွန်တော် Facebook မသုံးပြဘူး TikTok နဲ့ YouTube ပဲသုံးပြတာဆိုလေတက်တော့မှာပို့လိုက်ရင်ပြောနေတာအကုန်လုံး Shoot on the moon to go any again we go look on the moon to go sip and pin le go အဲ့ရတော့ဟိုဘောကိုထက်ရေးတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်ကိုထက်ဟိုကိုထက်ရဲ့ဒီတည်ထားတဲ့အကြောင်းအရာကိုမှကူကားပြီးတော့ကျွန်တော်လည်းပြန်ရေးဖို့စဉ်းစားတော့လို့ဟိုအညာဘက်ကလူတယောက်အနေနဲ့ခဏဝင်ကြည့်လိုက်တော့အညာလူတွေဆိုလည်းဒီမျိုးဆိုပြီးမျိုးကြီးပြကြီးတို့ကတော့ခေါ်ရတယ်ဆိုတော့အဲ့အဲ့ဒါလေးကိုသုံးနှုံးလိုက်မယ်ဆိုပြီးတော့အဲ့အဲ့နေစပြီးတော့တည်ပြောက်သွားတာအဲ့မျိုးကြီးပြကြီးကနေစသွားတာလေအဲ့ပိုက်ပေါက်တယ်နော်ရှေ့ပေါက်တယ်အလုံးကတော့တော့ပေါက်တယ်ဟုတ်တယ်အဲ့လိုပြောပါအဲ့ရနေစပြီးတော့မှတောက်လျှောက်ရေးပြီးတော့ပထမအဲ့အစအကိုအဲ့စာသားအစအကိုယူဖို့အတွက်ကိုအဲ့မှတော်တော်ကြာနေ
အဲ့ဒါနေပါအယိုးပြအခြေခံလိုက်တော့ဟုတ်တယ်ပြတာဒီပါသွားတော့အဆင်ပြေသွားတယ်အဲ့ဒါနေစားသွားတယ်ခက်ကအဲ့တချင်းမှာကျတော့မျောချင်းမှာကျတော့ကိုထက်အရင်စားပြီးတော့ဥစားကိုထက်ဘိုက်ကစားပြီးဟိုလူတိလားလူတိရပါတော့နောက်ပြီးတော့နေညိုညိုနေညိုညိုဆိုတာအဲ့ပြီးတော့မှဟိုကျွန်တော်ဘိုက်ကျတော့တမျိုးပြန်ပြောင်းသွားတယ်ပြောင်းသွားအဲ့လိုဖြစ်သွားဟုတ်လို့ထင်ကြတာအဲ့အကြောင်းတချင်းနာမည်ပြီးတချင်းနာမည်မေးတယ်မျောဆိုတချင်းနာမည်ပါမျောဆိုသူကမျောသူတချင်းနာမည်လေးမေးတာဟိုသူမျောခိုင်းနေတယ်လို့ပါဟုတ်တယ်ဒါမှမဟုတ်တချင်းနာမည်မျောဟဲ့အဲ့လိုမြော်ထက်လျက်မှုဖြစ်ဖြစ်မြော်ရမ်းပြီးဖြစ်ဖြစ်လို့ရှာရကျွန်တော်ကကျွတ်ကျွတ်မှတွေ့ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့အဲ့လိုနေရနေပြီးတော့မှရန်ကုန်မှာလုတော်လုတဲ့ကျွန်တော်တို့ရဲ့ချစ်သူမြော်တယ်ဆိုတဲ့သဘောမျိုးနဲ့ဟုတ်တယ်ဟုတ်တယ်ပေးလိုက်တာပြီးပြီအဓိကတော့ကျွန်တော်တို့ဟောလေးစားမှုပေါ့နော် respect ပေါ့အဓိက respect ရပြီးကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေပေါ့နော်အဲ့အဲ့ဒါမျိုးနဲ့ကျွန်တော်တို့ဟိုပေါင်းပြီးတော့နေကြတာများတယ်ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီမှာအလုံးလုံးဖြစ်တယ်ဆိုတာအားလုံးကစိတ်ဘောထားခြင်းဟိုတိုင်းစားအဆင်ပြေရတော့လေအဲ့လိုမျိုးအဲ့လိုမျိုးကျွန်တော်တို့ကကြာတော့အဲ့လိုစိတ်ထားနဲ့နေကြတဲ့လူတွေများတယ်အဲ့ကြောင့်ပေါင်းပို့ပြီးတော့ဟုတ်တယ်ပေါင်းတော့တဲ့တာပေါ့ဗျာအဲ့လိုလားအကျော်တဲ့တာပေါ့ညောရသူမောလာပါပြီပြောခင်ဗျာရမပြောကျွန်တော်တို့ဒီပေါ့နော်အမှတ်တရချင်းပြောလိုက်ပါအမှတ်တရအနေနဲ့ကတော့တော့နေပူရဲရကြနေပူရဲမှာဟုတ်တယ်တော့ကြောင့်တနက်ခါးတွေနဲ့အဲ့လိုမျိုးနေရာတွေ location တွေကျွန်တော်တို့ဟိုရိုက်မဲ့နေမှာအကုန်လုံးတစ်ခါလေးလိုက်တန်းရှာပြီးတော့အဲအဓိကအဲ့ဒါကိုပင်မဲရကြတယ်တကယ်တော့တို့ပြောစရာကြံလားသိလားတို့ modern makeup app ရှိတယ်တို့တနက်ခါးဘူးလေးကင်ပြီးတော့လေး makeup app ရှိတယ်အော်ဒီကနေ့ကဘူးနဲ့ကျွန်တော်တို့ live support တဲ့ makeup app ရှိတယ်ကျွန်တော်အဲ့ဒါကိုပြောကြံနေတာရှိဘူးတို့လည်းအဲ့ဒါအင်းမလေးလိမ့်ပေးသေးတယ်ထင်တယ်နော်အဲ့လေသူမိတ်ကပ်ဘူးနဲ့လာရောက်ပြီးတော့ကျွန်တော်မိတ်ကပ်မလူဘူးဗျာအေဂျင်ကလောမိတ်ကပ်ဘူးမိတ်ကပ်ဘူးလေးကင်ပြီးတော့အော်ရင်ရမ်းမိမယ်မိတ်ကပ်ဘူးလေးကင်ခက်လူအောင်အာမိတ်ကပ်တွေပုတ်ကြတယ်နေဘူးထဲမှာဟုတ်တယ်လေကွင်းထဲမှာလေလေကွင်းထဲမှာကျွန်တော်ကရိုက်ပြီးတော့ကျွန်တော် music video ရိုက်ပြီးတော့ဒီတိုင်းပဲဝေစားကိစ္စတော့ပဲကျွန်တော်တို့ကစီစဉ်တာကျန်တာရဲ့ဝေစားတော့ရှိတာပဲမှားသွားတာဗျာအဲ့တော့အဲ့ဒီခုပြီးအဲ့ဒီနွားလဲဘူးလို့ပြောရမယ်လေထုံနာလားဟုတ်တယ်ထုံနာလဲထုံနာအခုနွားလေးပေါ့ထုံလုံးကတော့တော်မှုတော့တော်တော်ရဲ့နွားမသွားတော့ရမ်းမိတက်လိုက်ရင်ထားနွားမသွားတော့ဟုတ်တယ်လားပိုင်ရှင်တက်လိုက်နွားသွားတယ်ရမ်းမိတက်လိုက်နွားရောက်တက်ထွေးနေကြောက်လို့လားကိုကသူ့ပြန်ကြောက်နေ300 300ပြန်ကြောက်နေနွားဟုတ်အဓိကတော့ဟိုဒီလိုအောင်မြင်မှုဆိုတာလဲဆောနာလို့ပေါ့ဒီစိတ်နေစိတ်ထားနဲ့လဲဆိုင်တာပေါ့လေအဲသူဆိုလဲထက်လျောင်မှုဆိုရင်လဲသူ့ရဲ့ဟိုစိတ်နေစိတ်ထားဆိုလဲဒါဟိုကျွန်တော်အတိဆုံးပါလीเนาะဟိုရမ်းပြီဆိုလဲဘာပြောလူငယ်ဆိုရင်မဲ့သူကဒီလိုဘယ်လိုခေါ်မလဲလူငယ်ဆန်းဆန်းနေတယ်ဆိုပေမဲ့လဲအဓိကအတွင်းတွေကစိတ်ကအဓိကအရေးကြီးတာ哦ဆိုတော့သူ့ရဲ့အတွင်းစိတ်ကဖြူတယ်လို့ပြောလို့ရတယ်အဖြူတယ်နောက်ရိုးသားတယ်ဆိုတော့အဓိကတော့အဲ့ရိုးသားမှုတွေနဲ့ပဲပေါင်းကြတာပေါ့လीအာသူတို့ဆိုလဲဒါအမှန်တမ်းပြောရင်ကျွန်တော်ကညီကိုညီတွေလို့တပည့်တွေလို့ပဲအဓိကတော့တယောက်တယောက်ကဟိုလေးစားမှုယုံကြည်မှုနဲ့သွားကြတာပေါ့အားကြောင့်အခုအနေထားအထိသွားနေရလို့ပြောလို့ရတယ်ပေါ့ချိန်မမချိန်ပန်ပန်စီရီတမ်ပါဆူပါခင်လင်းမြေဆုံးပြန်မလဲလိုက်ပါစပြီးပါရဲ့